လက်ဗရန်ကျောင်းသားတပိတ်ကိုဖြိုခွဲစဉ်လုံးကရဲတပ်ဖွဲ့ကတရားမဝင်သိမ်းယူထားခဲ့တဲ့ကျောင်းသားတွေရဲ့ပစ္စည်းတွေပြန်မရသေးတာကြောင့်တရားဥပဒေအတိုင်းအမှုဖွင့်တိုင်ကြားသွားမှာဖြစ်တယ်လို့သက်ဆိုင်သူတွေကပြောကြားခဲ့ပါတယ်။ဒီသတင်းကိုတော့ကိုမင်းညိုကပေးပို့ထားပါတယ်ရှင်။ပြီးခဲ့တဲ့မလ10ရက်နေ့ကလက်ဗရန်မြို့မှာတပိတ်မောက်ကျောင်းသားတွေရန်ကုန်မြို့ကိုဆက်လက်မချိတက်ဖို့အတွက်ရဲတပ်ဖွဲ့ဝင်တွေနဲ့လက်ပတ်နီအရဲသားတွေကအကြမ်းဖက်ဖြိုခွဲစဉ်ကပျောက်ဆုံးသွားတဲ့ဖုံးနဲ့အခြားပစ္စည်းတွေနဲ့ရဲတပ်ဖွဲ့ကသိမ်းဆီးသွားတဲ့ပစ္စည်းတွေကိုတလာခွဲကျော်ကြာတဲ့အထိပြန်မရတာကြောင့်ပိုင်ရှင်တွေကတရားဥပဒေတိုင်းဆောင်ရွက်သွားဖို့စီစဉ်နေကြတာဖြစ်ပါတယ်။ပြီးတော့ကျွန်တော်တို့ចောင်းသားတွေကိုဒီရိုက်နှက်ပြီးတော့ရှိတဲ့ပစ္စည်းတွေကိုတောင်းတာရှိတယ်ပြီးတော့ဒီဆွဲကြိုးတွေကိုဖြုတ်တောင်းတာတွေရှိတယ်ပိုက်ဆံတွေနှိုက်ယူတာရှိတယ်ဖုန်းတွေကိုကျွန်တော်တို့ရှင်မှာရိုက်ခွဲတာတွေရှိတယ်ကျွန်တော်တို့ရဲ့ကိုပိုင်ကားတွေကိုရိုက်နှက်ပြီးတော့ပြုတ်လုတာတွေခုဒလို့စဲအနေထားမျိုးတွေကိုကျွန်တော်တို့လက်ထဲကိုပြန်ထည့်ပေးတာမရှိပါဘူးခုရှင်းနေတဲ့အကုန်တိုင်ပြင်ပြီးတော့ဒါကိုတရားပြန်ဆွဲဖို့အတွက်တိုင်ပြင်နေကြပါတယ်အဲ့ဒီပစ္စည်းတွေကိုစနစ်ကျယူရမယ်ဆိုအကုန်လုံးပြိုပြဲနေလို့ခါတာဘာနဲ့တူနေလဲဆိုတော့ဟိုမျိုးတစ်မျိုးကိုခင်ဗျားဝင်တိုက်တယ်လို့ဖြစ်တယ်အဲ့တော့အနေဆုံးပစ္စည်းတစ်ခုချင်းစီကိုယူတဲ့လူကနေအမြင့်ဆုံးချစ်ချက်ကုတ်ခဲ့တဲ့ရဲမှုကိုယ်တိုင်မှာကိုတောင်းရင်ရှိတယ်။ဒါကိုကျွန်တော်ကသက်ဆိုင်ရာကနေပြီးတော့တရားစွဲဆိုတောင်းရင်တောင်းရမယ်။ဒါမှမဟုတ်သူတို့ဘက်ကနေမှန်မှန်ကန်ကျွန်တော်တို့ပြန်လဲလွှဲအပ်ရင်လွှဲရရမယ်။ပျောက်ဆုံးသွားတဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးပြန်လဲလွတ်မြောက်လာတဲ့သူတွေကသက်ဆိုင်ရာလက်ဗရန်ရဲစခန်းကိုတွားရောက်မေးမြန်းခဲ့ပေမဲ့လည်းသူတို့နဲ့မသက်ဆိုင်ကြောင်းအဲ့ဒီရဲကတာဝန်ကျတဲ့ရဲတပ်ဖွဲ့တွေနဲ့တာဝန်သာဖြစ်တယ်လို့ရဲတပ်ဖွဲ့ကိုတွားရောက်မေးမြန်းသူတူကပြောပြပါတယ်တမီးတို့ဝင်ရိုက်တဲ့အဲတက်ရင်နေရာပဲတိမ်သွားတာပေါ့တိမ်သွားပြီးတော့တမီးတို့ပြန်လွတ်လာတော့အဲကျောင်းတက်နေတဲ့ကျောင်းသားတွေပြန်လွတ်လာတော့ခါကျတော့တမီးတို့လက်ဗရန်ရဲစခန်းကိုသွားရယ်ပေါ့တမီးတို့ပစ္စည်းတွေရဲတွေတိမ်သွားတာဆိုတော့အဲ့မှာပဲရှိမယ်ထင်လို့သွားတော့သူတို့ကတဲ့အခင်းဖြစ်ပြီးတော့မှဝင်တဲ့ဟာအချိန်မှဒီရှိတဲ့ပစ္စည်းတွေကဒါပဲပေါ့တမီးတို့အဲတုန်းကတိမ်သွားတယ်အဲတက်ရင်တက်30 71ကတိမ်သွားတဲ့ဟာကသူတို့နဲ့မဆိုင်ဘူးပေါ့ဟာသူတို့စီမှာလည်းမရှိဘူးအဲ့ပစ္စည်းတွေကအဲ့ဓာတွေအကုန်လုံးပြန်ရဖို့ပေါ့ပြန်လူချင်းနေပေါ့ရမယ်ဆိုရင်အခုမရဘူးဆိုရင်လည်းဒီသူတို့ခိုးသွားရဲ့ပစ္စည်းတွေအတွက်တမီးတို့အဲ့ဒီရှေ့နေနေတိုက်မြင်ထားရဲ့ပေါ့တမီးတို့တွေအကုန်လုံးပေါင်းပြီးတရားဆွဲဖို့ရှိဒါရဲတပ်ဖွဲ့အနေနဲ့ရှာဖွေပုံစံနဲ့စနစ်ကျတင်းစီပြီးပိုင်ရှင်တွေလက်ထဲပြန်လဲအနှံသင့်တယ်လို့ရှေ့နေတူဦးကပြောပြပါတယ်ဟုတ်လားတက်ဆိုင်ရာကိုင်းကင်ရှူလဲပြန်မပြီးဘူးတတိကံအဖြစ်နဲ့လဲမတင်ဘူးဆိုရင်တော့ဒါကရဲကိုဝန်တန်းဖြစ်လို့အနားလိုက်တာယုံကြည်စွာနဲ့ဘာကံသူကအနားလိုက်တာအဲ့ဒီအရာတွေနဲ့ပတ်သက်ပြီးတော့စည်ရင်ပြုစုပြီးတော့မှဒါရဲဟုတ်တရားစွဲရတော့မယ်အနေဓာတ်တွေပေါ်နေတချို့တတိကံပစ္စည်းတွေအမြောက်များကိုသိမ့်နေသိမ့်နေမဲ့လို့အမှုတွေမှာမတင်ထားတာတွေလည်းရှိနေတယ်ဆိုတော့ဒီကျောင်းသားတွေဝန်းရံပြည်သူတွေကပြောတယ်အဲ့တော့အဲ့ဒီအရာတွေကတရားဒီမှုဆိုင်ရာဦးရေပုံမှာ400ကုန်းနဲ့တရားစွဲမယ်အနေထားကိုရောက်သွားပြီ။လက်ရှိတာဝရီထောင်မှာအာမခံမရပဲအချုပ်ကျခံနေရတဲ့ဒီမိုကရေစီပညာရေးသပိတ်မှောက်ကျောင်းသားတွေနဲ့ဝိုင်းရံသူတွေကိုလက်ဗရန်မြို့နယ်တရားရုံးမှာ5ချိန်မြောက်ရုတ်တင်ခဲ့ပြီး6ချိန်မြောက်ကိုတော့ဧပြီလ30ရက်နေ့မှာတာရီမြို့တရားရုံးကိုပြောင်းပြီးရုံးတင်သွားမှာဖြစ်ပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။